ဒီဘက်တစ်ချမ်းလုံးကဒါအဖြူပြီးတော့ light gray ပြင်ဒီမှာ depth gray depth မှုတဖြည်းဖြည်းနဲ့ black ရောက်သွားမှာဖြစ်ပါတယ်အဲ့လိုမျိုးဒီဘက်တစ်ချမ်းလုံးကပုံသေးဒီအတိုင်းပဲအဖြူအမဲပဲသွားမှာပေါ့နော်Hello ဟုတ်ကဲ့မိတ်ဆွေများအားလုံးမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ motion graphic design channel ကနေကျွန်တော်ကြိုဆိုပါရစေကျွန်တော်ရဲ့ channel ထဲမှာဆိုရင် graphic design software တွေဖြစ်တဲ့ Adobe Photoshop Adobe Illustrator software တွေအပြင် motion graphic တွေကို ဖန်တီးရတဲ့ software ဖြစ်တဲ့ Adobe Premiere Pro Adobe After Effects software တွေကိုကျွန်တော်အပတ်စဉ်တင်ဆက်ပေးနေတာပဲဖြစ်ပါတယ်ဒီကနေ့တော့ကျွန်တော်တို့အခုမိတ်ဆွေများတဲ့အတိုင်း Illustrator ထဲမှာကျွန်တော်တို့ 3D design လေးတစ်ခုကျွန်တော်တို့ဖန်တီးတည်ဆောက်ကြမှာပဲဖြစ်ပါတယ်အဲ့တော့ဒါလေးကအရန်လွယ်တယ်ပေါ့နော်ကျွန်တော်တို့ဒါလေးကိုစပြီးတော့လုပ်လိုက်ကြရအောင်ပါအဲ့တော့ဒီကောင်ကိုကျွန်တော်နေရာရွှေ့ထားလိုက်မယ်အရင်ဆုံးကျွန်တော် rectangle တစ်ခုယူဖို့အမွန်နှိပ်မယ်ပြီးရင်ဒီပုံစံလေးရပြီဆိုရင်ဒီအဆက်ပြောက်လေးတွေနေရာမှာเนาะဒီအောက်ကအဆက်ပြောက်လေးတွေနေရာမှာclick ချလိုက်တာနဲ့အောက်က2လေးရအောင်မှာမြားလေးရအောင်မှာဒီကွေးနေရာလေးမြားလေးပေါ့เนาะကျွန်တော်အဲ့ဒါနည်းနည်းကွေးချလိုက်မယ်ပြီးရင်ဒီကောင်ကိုနည်းနည်းကာလာတစ်ခုပြောင်းမယ်ပေါ့เนาะအဖြူကာလာအဖြူထားလိုက်မယ်ဒီကာလာအဖြူကြည့်ပဲလေကျွန်တော်အမှန်ဖြစ်ချင်လို့မို့ဒီကောင်ကိုနည်းနည်းgray ပါတဲ့အကြောင်းလေးကျွန်တော်ထားလိုက်မယ်ပေါ့နော်ဒီမှာမိတ်ဆွေတို့ဒီမှာကြည့်ရမှာကဒီ color ဘောက်မှာဆိုရင် Illustrator မှာပဲဖြစ်ဖြစ် Photoshop မှာပဲဖြစ်ဖြစ်ဒီနေရာဒီဘက်တစ်ချမ်းလုံးကဒါအဖြူပြီးတော့ light gray ပြင်ဒီမှာ depth gray depth မှုတဖြည်းဖြည်းနဲ့ black ရောက်သွားမှာဖြစ်ပါတယ်အဲ့လိုမျိုးဒီဘက်တစ်ချမ်းလုံးကပုံသေးဒီအတိုင်းပဲအဖြူအမဲပဲသွားမှာပေါ့နော်အဲ့တော့ဒီနေရာမှာဆိုရင်ကျွန်တော်ကဒီကောင်ဒီလောက်ထားခဲ့ပြီးတော့ okay ပြင်မယ်ဒီ stroke မှာတော့ none color ပေါ့နော် color မှာပါခဲ့ဘူးအဲ့တော့ဒီကောင် click နှိပ်ပြီးပြီဆိုရင်ကျွန်တော်တို့က effect ထဲကိုသွားမှာeffect ထဲကိုသွားမှာဖြစ်ပါတယ် effect ထဲကမှ 3D and material အဲ့ထဲကမှ extrude and vivel เนาะ extrude vivel လုပ်မယ် okay အဲ့ဆိုဒီမှာ extrude လေးထွက်လာပြီဖြစ်ပါတယ်ဒီကောင်ကိုကျွန်တော်တို့ဒီဘက်မှာထားမယ်ဆိုရင်ထားပြီးတော့ဒီမှာ extrude မှာဒီကောင်ကိုနည်းနည်းကျွန်တော်တို့ဒီလိုလေးကိုကြိုက်မဲ့အနေထားလောက်ထိပေါ့เนาะကျွန်တော်တို့ဆွဲထည့်လိုက်မယ်ပြီးရင်ဒီမှာကဒီဝင်ရိုးစွန်းနေပါဗျာဒီဝင်ရိုးစွန်းရှိတယ်ဒီအောက်မှာအဲ့ YZ ထားတယ်ဒီမှာလာပြီးတော့လေကိုယ့်ဟာကိုလုပ်လို့ရတယ်ပေါ့နော်အဲ့လိုမလုပ်တော့ဘဲနဲ့ဒီရေကောင်နှိပ်ချက်ပြီးတော့ကျွန်တော်ကဒီကောင်အပေါ်ဒီလိုထောင်လိုက်မယ်နော်ဒါဆိုရင်ဒီကောင်ဒီလိုထောင်ရလေးရမယ်အဲ့ဒါဆိုရင်ဒီကောင်ကိုကြိုက်တယ်လို့ထပ်ပြီးတော့ just ပြန်လုပ်လို့လည်းရတယ်ပြီးပြီဆိုရင်ဒီကောင်ကိုထပ်ပြီးတော့ကျွန်တော် copy ကူးပြီးတော့ order နဲ့ဒီလိုအပေါ်မှာဆွဲတင်မယ်တင်ပြီးရင်ခုနက 3D material ထဲမှာ 3D ဟိုဟာထဲမှာကဒီထက်ကဒီ object ထဲမှာဒီကောင်ကိုပေါ်ဆွဲတင်လိုက်မယ်ဒီ extrude ကိုကျွန်တော်နည်းပြန် short မယ်ပေါ့နော်extrude ပြန် short ပြီးတော့ဒီကောင်နည်းနည်းကြီးလိုက်မှာဖြစ်ပါတယ်ကြီးပြီးမှသူဒီပေါ်တင်မယ်ဒီလိုအပေါ်ကအဲ့ design လေးကိုလုပ်ကြမှာပေါ့နော်ပြီးရင်သူက ခေါင်းမိုးပိုင်းလုံးမှာဖြစ်တဲ့အတွက်ဒီ vivel ကိုကျွန်တော်က click မယ် click ပြီးရင်ဒီ classic vivel shape နေရာမှာဒီ classic ဖြစ်နေတာကိုကျွန်တော် select ကိုထားမယ် select ကိုထားလို့ရှိရင်သူမြင်ရတဲ့ပုံစံဒီအတိုင်းလေးမြင်နေရမှာပေါ့နော်ဒီဟာဆိုရင်ဒီမှာလာပြီးတော့ဒီကောင်ကိုဘယ်လောက်ထိထားမလဲဒီမှာဆိုရင်အမြင့်ဘယ်လောက်ထိထားမလဲပြီးရင်ဒီကောင်ဟိုဟာတွေဘယ်နှခုလောက်ထည့်မလဲဒါမျိုးပုံစံတွေဘယ်နှခုလောက်ထည့်မလဲပေါ့နော်အဲ့လိုမျိုးလုပ်လို့ရတယ်အဲ့လိုမျိုးမလုပ်ဘဲနဲ့အဲ့ဒီ time လုပ်ဘဲနဲ့ vivel insight ဆိုပြောတယ်ဒီလိုမျိုးလုပ်ထားလိုက်လို့လုပ်လိုက်လို့ရတယ်ပေါ့နော်ကိုကျန်တယ်လုပ်လို့ရသေးတယ်ဒါတော့ကိုကြိုက်တဲ့ design ပေါ်မူတည်ပြီးကိုကျန်တယ်လို့ပြောင်းလို့ရပါတယ်အဲ့မှာဆိုရင်ကျွန်တော် color လေးနည်းနည်းပြောင်းလိုက်ပါမယ်ပြီးရင်ကျွန်တော်တို့ဒီ brain box ပုံစံလေးဖန်တီးရအောင်ပါ brain box ပုံဖန်တီးဖို့ကကျွန်တော်တို့ rectangle တစ်ခုယူမယ်နော်ဒီ rectangle လေးတစ်ခုယူမယ်သူနဲ့အဆင်ပြေမဲ့အနေထားလောက်ရပြီဆိုရင်ရပြီပြီးရင် color မှာဒီ foreground color ကိုထားပြီးဒီ stroke ကိုပဲကျွန်တော် color တစ်ခုထားမယ်ဒီကောင်ကိုနန်းထားလိုက်မယ်
ပြီးရင်ဒီကောင်းကိုကျွန်တော်တို့ကနောက်ထပ် bound တစ်ခုထပ်လောက်အောင်ပေါ့နော်အဲ့တော့ဒီကောင်းက object တွေကပတ်ထဲက object တွေကပတ်ထဲက offset ပတ်ကိုသွားမှာဖြစ်ပါတယ်အဲ့ကို click နှိပ်လိုက်ပါဒါဆိုရင်ဒီမှာကိုကြိုက်တဲ့ Huawei တိုင်းယူလို့ရပါတယ်ဒီမှာ30ဆိုရင်ဒီမှာ review မှာကြည့်လိုက်အောင်30ဆိုရင်ဒီမှာ Huawei 30ဖြစ်သွားမယ်ပေါ့နော်အဲ့ကျွန်တော်အဲ့လောက်ထိမလုပ်ဘူးပေါ့နော်ဟုတ်ဆက်လောက်ပဲထားမယ်ဒါဆိုဒီလောက်ဆိုရမယ် okay နော်ပြီးရင်ဒီအလဲကောင်ကျွန်တော်တခုထပ်ထားမှာပေါ့နော်အဲ့တော့ဒီ m ကိုယူပြီးတော့ဒီမှာသူနဲ့အကွာဝေးတူအောင်ဒီလောက်ချိန်ပြီးတော့စန်တာမှာဒီလောက်ခံမှန်းပြီးထားမယ်ဒီကောင်တို့ select ဆွဲပေးမယ်ပြီး shift m ကိုယူပြီးတော့ shape beta 2ကိုယူမှာဖြစ်ပါတယ်ဒီ shape beta 2ကိုယူပြီးတော့ဒီဘေးကပို့တဲ့ဟာကိုဆွဲချမယ်ဒီကောင်ကိုဆွဲချမယ်ပြီးရင်သူတို့ကိုတော့ပေါင်းလိုက်မယ်နော်ပြီးရင်ဒီကောင်ကိုကျွန်တော်ဖြတ်ချလိုက်ပါတော့မယ်ဘေးကမလို့တော့နော်မလို့တော့ဟာတော့ဖြတ်ချလိုက်ပြီးတော့ select ပြန်ပြီး right click လုပ် group ပြန်လုပ်ပါ group လုပ်ပြီးပြီဆိုမှသူခုနကတော့ဒီ extrude ပြန်သွားလောက်မှာဖြစ်ပါတယ်ဒါဆိုမှ extrude ပုံစံ extrude ရမှာပေါ့နော် extrude မှာတရားများနေတဲ့အတွက်ကျွန်တော်သူ့ကို10လောက်ထားကြည့်မယ်နော်10လောက်ဒီလောက်ဆိုရင်ဆင်ပြေမယ်ထင်ပါတယ်ဒါဆိုရင်ခုနကဒီကောင်ကသူ့ကိုဝင်ရိုးစွန်းသူနဲ့ဝင်ရိုးစွန်းတူအောင်ဒီဘက်မှာထားမှာဖြစ်တဲ့အတွက်သူနဲ့ဝင်ရိုးစွန်းတူအောင်ပေါ့နော်တကယ်လို့ဒီဘက်ချမ်းမှာထားမယ်ဆိုဒီဘက်ချမ်းနဲ့ဝင်ရိုးစွန်းတူအောင်ထားမှာပေါ့နော်အဲ့တော့ခုနကဒီကောင်ရဲ့အပေါ်မှာဒီကောင်အပေါ်ထားလိုက်ပြီဆိုရင်ဗျာသူကအပေါ်ထားလိုက်ပြီဆိုဒီဘက်က left ဒီဘက်က right အဲ့လိုတစ်ခုခုပေါ့နော်ဒီမှာဝင်ရောက်ဆုံးမှာကျွန်တော်ကတစ်ခုပြောင်းကြည့်လိုက်မယ် left မဟုတ်ရင် right ပေါ့ okay အဲ့ဒါဒီနားမှာလာထားလိုက်မယ်ဒါတော့ဒီကောင်ကနည်းနည်းကြီးနေတယ်ပေါ့နော်ကြီးနေတာကိုသေးလိုက်ရအောင်ပြီး extrude ကိုပြန်သွားပြီးတော့ပြန် short ကြည့်မယ် extrude မှာက10လောက်ထားကြည့်လိုက်အောင်အဲ့ဒါဆိုမဆိုးပါနော်ဒါဆိုရင်ဒီပုံစံလေးရလာမယ်ထပ်ပြီးတော့သူ့ကို copy ကူးပြီးတော့နောက်တစ်ခုထပ်လုပ်မယ်ပြီးရင်ဒီဘက်ကလူဝင်တဲ့တကားမကြီးပေါ့နော်ဒီလိုတကားမကြီးတစ်ခုဖန်တီးအောင်အဲ့ဒါလည်းတူတူပါပဲဒီပုံစံအတိုင်းကျွန်တော်တို့လုပ်မှာဖြစ်ပါတယ်ဒီကောင်ကဒီနားလောက်ချိန်ပြီးတော့ခံမှန်းပြီးတော့နော်ဒီလောက်ပါခုနလိုပဲသူ့ကိုလည်းဒီထဲက object ထဲကပတ်ထဲက offset ပတ်ကိုပြန်သွားမယ်ဒီလောက်မှာဖြစ်နေတာကို10လောက်ထားကြည့်မယ်4လောက်ထားကြည့်မယ်နော် sorry 9လောက်တော့မဆိုတို့ဒီလောက်ထားပြီးတော့ဆက်လက်ပြန်ပေးမယ်ရှစ်အနေကိုရှိတ်ပေးတာတို့ယူမယ်ဒီဘေးကပိုးတဲ့ဟာကိုဖြတ်လိုက်တော့မယ်နော်ပြီးရင်ခုနလိုပဲ group လုပ်မယ် control G group လုပ်ပြီးတော့ material တဲ့ 3D ထဲသွားမယ်ဒီ extrude လုပ်မယ်ဒီမှာခုနကလောက်မှတ်ထားမယ်ပေါ့နော်4လောက်ကျွန်တော်မှတ်ထားလိုက်မယ်4ဆိုနည်းတယ်မလားမသိ7လောက်ထားကြည့်လိုက်မယ် okay ဒီကောင်ကဒီဘက်ချမ်းကိုလှည့်မှာဖြစ်တဲ့အတွက်ခုနကကျွန်တော်တို့ထားတဲ့ right ကိုကျွန်တော်တို့ပြန်သွားထားကြည့်ပြီပေါ့နော် right မို့ left sorry အဲ့လိုမျိုးထားကြည့်မယ် okay ဟုတ်တယ်အဲ့လိုမျိုးထားကြည့်ပါနော်ဒါဆိုရင်သူကလူဝင်တဲ့တကားကြီးပုံစံရပြီပြီးရင်ဒီဘောကျွန်တော်တို့ sunshade လေးတွေပေါ့နော်ဒီနေရာလေးတွေက sunshade လေးတွေအဲ့လိုလေးထားကြည့်ပါအောင်မယ်ဒီပုံစံလေးတွေပေါ့နော်ဒါလေးတွေထားကြည့်ရအောင်ကျွန်တော်ကိုဒီဇိုင်းမှာမူတည်ပြီးကိုယ့်ကိုရှောက်လုပ်လို့ရပါတယ်ရှောက်လုပ်တာဆိုတာဒီဇိုင်းပေါ့နော်ကိုဒီဇိုင်းနဲ့ကိုပေါ့ကိုဖန်တီးမှုနဲ့ကိုပေါ့လေပြောရရင်တော့ဒီကောင်ကကျတော့ stroke မလို့တော့ဘူးဗျာ stroke မလို့တော့ဆိုတော့သူ့ကိုကျွန်တော်တို့ကအဲ့လိုထားမယ်ထားပြီးရင်သူ့ကို extrude ပြန်လုပ်အောင်မှာဖြစ်ပါတယ် extrude မှာကနည်းနည်းသိလိုက်မယ်2ကိုနည်းနည်း4လောက်ထားအပေါ်အောက်နည်းနည်းသိလိုက်မယ်နော်ပြီးရင်ဒီကောင်ကလည်းသူ့ဝင်ရိုးစွန်းနဲ့ဒီဟော်တွေနဲ့တူတဲ့ဝင်ရိုးစွန်းကိုကျွန်တော်လုပ်ပြရမယ်
right ဆိုရင်ဒီ plane box နှစ်ခုပေါ်ပါရမယ်ဒီကောင်အရင်ကြီးတာကိုသေးပေးလိုက်မယ်Okay copy ကူဒီပေါ်ပြန်တင်ဟုတ်ပြီပြီးရင်သူ့နောက်ဒီဘက်မှာထားဖို့လည်းသူ့ကိုလည်း copy ပဲကူလိုက်တော့မယ်နော် copy ကူပြီးတော့ဟိုဘက်ဝင်ရိုးဆုံးမှာဒီဘက် right ဖြစ်နေတော့ left ပြန်ပြောင်းလိုက်မယ်ဒါဆိုဒီပုံစံလေးရပြီဒီကောင်တော့နည်းနည်းလေးရှည်ခြင်းသေးလို့တရားနေဆွဲလိုက်မယ်ပြီးရင်ဒီအောက်မှာဆက်ပြီးတော့ဒီလိုလေးထားရအောင်ပြီးရင်နောက်ထပ် copy တစ်ခုထပ်ပွားပြီးတော့နည်းနည်းသေးလိုက်ရအောင်โอเคပြီးရင်ကျွန်တော်ဒီအောက်က plane များတစ်ခုကျွန်တော်လောက်ရမှာဖြစ်ပါတယ်အဲ့တော့ plane များလောက်ဖို့အတွက် m ကိုထပ်ယူပြီးတော့ဒါလေး plane တစ်ခုလုပ်မယ်ဒီຢာလေးကိုဒီလိုပဲခုနလိုပဲဆက်ပြီးတော့လှည့်မယ်မလှည့်လည်းပြဿနာမရှိပါဘူးဒီ plane သူကြတော့ဒီ extrude မဟုတ်တော့ဘူးเนาะဒီ plane လုပ်မယ် plane ကကြတော့ဒီဝင်ရိုးစွန်းမှာ button ဖြစ်ဖြစ် top ဖြစ်ဖြစ်ကြိုက်တာပါเนาะအဓိကသူအဲ့လိုပုံစံဖြစ်သွားဖို့ပါပဲအဲ့တော့ဒီကောင်နဲ့ကျွန်တော်လည်းထားမယ်ဒီကောင်ကအောက်ကိုရောက်မှာဖြစ်တော့အောက်ကိုထားနေတာဖြစ်တဲ့အတွက် right click ထဲက arrange ထဲက send to file ကိုလုပ်မယ်ဒါဆိုဒီကောင်အောက်ထားမယ် color ကနည်းနည်းပြောင်းပြင်မယ်ဘာဖြစ်လို့လဲဆိုတော့အပေါ်ကဟိုဟာတွေနဲ့အရင်ရောနေမှာဆိုတော့ဒီပုံစံလေးရပြီပြီးရင်ဒီတစ်ပင်ပုံစံလေးပေါ့နော်တစ်ပင်မဲ့ဆိုပါတော့အဲ့လေးလောက်အောင်အဲ့ဒါကိုလောက်ဖို့အတွက်ကျွန်တော်တို့ set wine တစ်ခုလောက်အောင်မှာဖြစ်တယ် set wine လုံးမှာဖြစ်တဲ့အတွက်အဲကိုယူမယ်အဲကိုယူဒီကောင်ကိုအဆက်ပြောက်လေးတစ်ခုချက်ပြီးရင်သူကကြတော့extrude ထားလိုက်တာနဲ့သူကအဲ့လိုလေးရတာမှာပေါ့နော် extrude ထားမီးပြတ်သွားလို့ပါextrude ထားပြီးသူလည်းဝင်ရိုးဆုံးမှာ top ဖြစ် button ဖြစ်အဲ့လိုတခုထားပါတော့အဲ့လိုထောင်းမှရပြီပြီးရင်ဒီတစ်ပင်ပုံစံလေးလုပ်ဖို့တော့ခုနလိုပဲအဲကိုယူပြီးတော့အဲ့လေးထားမယ်ဒီကောင်ကကျတော့အစဝိုင်းအပြည့်မလို့ဒီဘက်တစ်ချမ်းပဲ extrude နဲ့ပြန်လုပ်အောင်ဖြစ်တဲ့ဒီကောင်တစ်ချမ်းလုပ်ပြီးတော့ဒီကောင်မှာဒီ reboot ပြန်လုပ်မယ် reboot လုပ်ပြီးပြီဆိုရင် reboot ဒီနေရာမှာ left ကို right ကိုပြန်ထားမယ်ဒါဆိုရင်ဒီကောင်ရပြီပြီးရ color မှာကျတော့သူကတစ်ပင်အရောင်ပုံစံလေးဖြစ်အောင်ပေါ့နော်ကျွန်တော်တို့အဲ့လိုလေးထားလိုက်အောင်ပြီးရင်သူ့ကိုနည်းနည်းကြီးအောင်in copy ကူးပြီးတော့နည်းတေးမယ်ပေါ့နော်ဒါဆိုရင် control G group လို့ကျွန်တော် copy ပွားဒီဘက်ကိုပြန်ထားကိုကျတဲ့လောက်ပြန်ပွားလို့ကျွန်တော်တို့ရပြီဒါဆိုရင်ကျွန်တော်တို့ဒီပုံစံလေးတွေလုပ်လို့ရသွားတာပဲဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ဒီထဲမှာ 3D ပုံစံလေးတွေကျွန်တော်တို့ fan တီးလို့ရသွားပြီပဲဖြစ်ပါတယ်ကို design ထဲမှာလိုအပ်လာပြီဆိုရင်အိမ်ပုံစံလေးတွေကိုကြိုက်တဲ့ပုံစံလေးဒီမှာလာပြီးတော့ Illustrator နဲ့လာပြီးတော့ fan တီးလို့ရပါတယ်အဲဒီတော့ကျွန်တော်လုပ်ပြတာဒီနေ့တော့ရှင်းမယ်လို့ထင်ပါတယ်ဒီနေ့တော့ဒီလောက်ပါပဲခင်ဗျာကြည့်ပြီးတော့အားလုံးကျေးဇူးတင်ပါတယ်မိလက်ပြတ်သွားလို့ပါကျေးဇူးပါ